Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ LED မီးလုံးလေးတွေ LED မီးသီးလေးတွေဘယ်လိုပြင်ရမလဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင် Take Uni YouTube Channel ကနေနှွေးထွေးစွာကြိုဆိုပါတယ်ဒါကတော့နေအိမ်မှာအသုံးပြုတဲ့ LED မီးလုံးကိုအသုံးပြုတဲ့မီးပွင့်လေးဖြစ်ပါတယ်အဲ့ဒါပြတ်သွားလို့မလင်းတော့လို့ပြုပြင်မှာဖြစ်ပါတယ်ဒီမှာမီးပွင့်လေး3ပွင့်ရှိပါတယ်1 2 3ပွင့်ဖြစ်ပါတယ်အဲ့ဒါတစ်ခုမှမကောင်းတော့လို့ပြန်ပြီးတော့ပြင်မှာဖြစ်ပါတယ်ဒီ3ပွင့်ပေါင်းတစ်ပွင့်ပြန်ပြီးတော့ရအောင်ပြင်ဆင်မှာဖြစ်ပါတယ်ဒီအထက်က LED မီးသွဲလေးတွေကတချို့ကတော့ကောင်းသေးတယ်တချို့ကတော့မကောင်းတော့တာဖြစ်ပါတယ်ဒီ3ပွင့်စလုံးကအဲ့လိုဖြစ်နေတာဖြစ်ပါတယ်အဲ့ဒါမကောင်းတဲ့ဟာတွေကိုဖြုတ်ထုတ်ပြီးတော့ကောင်းတဲ့ဟာလေးတွေနဲ့ပြန်ပြီးတော့အစားထိုးတက်ဆင်ပေးမှာဖြစ်ပါတယ်ဒီမှာဒီမီးပွင့်မှာဆိုရင်ဒီနားက LED မီးအတွဲလေးနှစ်ခုကတော့မကောင်းတော့ဘူးဖြစ်ပါတယ်အဲ့ဒါကိုဖြုတ်ထုတ်ထားတာဖြစ်ပါတယ်ကျန်တဲ့ဟာလေးတွေကတော့ကောင်းနေသေးတာကိုတွေ့ရှိရပါတယ်အဲ့တော့မကောင်းတဲ့ဟာကိုဒီမကောင်းတော့တဲ့ LED မီးအတွဲလေးတွေကိုဖြုတ်ထုတ်ထားတဲ့အနေအထားဖြစ်ပါတယ်ဒီမှာကောင်းတဲ့ LED မီးအတွဲလေးတွေနဲ့ပြန်ပြီးတော့အစားထိုးတက်ဆင်ထားပေးတာဖြစ်ပါတယ်ဒီနှစ်ခုဖြစ်ပါတယ်ဒီမှာထူးခြားတာတစ်ခုကတော့ဒီမှာဒီတစ်ခုကဒီမှာဒီခဲရောင်မီးသီးလေးနှလုံးကတခြားအရောင်နဲ့မတူတာကိုတွေ့ရှိရမှာဖြစ်ပါတယ်ဒီမီးသီးလေးနှလုံးကလည်းကျွန်းနေတာဖြစ်ပါတယ်အဲ့ဒါကိုဟိုဘက်ဒီဘက်ပညာအပေါ်နဲ့အောက်ခဲလေးပူထားပေးတာဖြစ်ပါတယ်ဒီမီးသီးလေးတွေကများတော့အဖြစ်တန်းဆက် series ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုခဲပူပေးလိုက်ရင်အဆင်ပြေသွားတာကိုတွေ့ရပါတယ်ဒီ LED မီးတွဲအစားထိုးဖို့အတွက်မရှိတော့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပြက်နေတဲ့မီးလုံးလေးကိုပဲခဲပူပေးလိုက်တာဖြစ်ပါတယ်ဒီ LED မီးပွင့်လေးကိုဖတ်ကြည့်မယ်ဆိုရင်သူ့ရဲ့ name plate မှာသူ့ရဲ့ specification ကိုဖတ်ကြည့်မယ်ဆိုရင်ဒီမှာသူ့ရဲ့ power ကတော့15ကနေ 24 watt ဖြစ်ပါတယ်volt အားကတော့150ကနေ250 volt အသုံးပြုတာကိုတွေ့ရပါတယ်ဒီမှာအင်္ဂလိပ်လိုကတော့ LED LED driver လို့ရေးထားပါတယ်ဒါကတော့သူ့ရဲ့ driver ဖြစ်ပါတယ် model ကတော့ LYD 8-25W ဖြစ်ပါတယ် input ကတော့ AC 150 volt ကနေ 260 volt ဖြစ်ပါတယ် output ကတော့ DC 28 to 90 volt ဖြစ်ပါတယ် DC 260 milliampere ဖြစ်ပါတယ်ဒါတော့ပြန်ပြီးတော့တက်ဆင်ထားတဲ့အနေအထားဖြစ်ပါတယ်ပြတ်သွားတဲ့အပိုင်းတွေကိုပြတ်သွားတဲ့အပိုင်းလေးတွေကိုဖြုတ်ထုတ်ပြီးတော့ကောင်းတာလေးနဲ့ပြန်ပြီးတော့ဆက်ထားတဲ့အနေအထားဖြစ်ပါတယ်ဒီမှာကျွန်တော်မီးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်မှာမီးလင်းနေတော့တွေ့ရမှာဖြစ်ပါတယ်ခုနခဲပူထားတဲ့နေရာတော့မီးလင်းမှာမဟုတ်ပါဘူးနောက်တစ်ခေါက်ထပ်စမ်းကြည့်ပါမယ်ဒီမှာမီးဖွင့်လိုက်တဲ့အချိန်မှာအားလုံးမီးသီးတွေ LED မီးသီးတွေအားလုံးလင်းနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီခဲပူထားတဲ့နေရာတော့မလင်းတာကိုတွေ့ရပါတယ်ဒီမှာဒါမကောင်းတဲ့ LED မီးလုံးတွေကိုအမှတ်တာပြုထားတာဖြစ်ပါတယ်ဒီမှာဒီနှလုံးကတော့မကောင်းတော့ဘူးအဲ့ဒါကိုခဲပူထားတာဖြစ်ပါတယ်ကောင်းတဲ့အသွဲလေးတွေကတော့ဒီမှာကောင်းတဲ့အမှတ်ချက်လေးမှတ်သားထားတာဖြစ်ပါတယ်ဒါကိုကျွန်တော်ပြန်ပြီးတော့တက်ဆင်ပြီးတော့
စမ်းကြည့်မှာဖြစ်ပါတယ်ဒီမှာကျွန်တော်ပြန်ပြီးတော့တတ်ဆင်လိုက်ပြီဖြစ်ပါတယ်ကျွန်တော်မီခလုတ်လေးစမ်းဖွင့်ကြည့်မှာဖြစ်ပါတယ်ဟိုဘက်ညာဘက်ကမီးကလင်းနေတာတွေ့ရမှာပါဒီမှာဘယ်ဘက်ကမီးသီးလေးလင်းလာတော့တွေ့ရမှာဖြစ်ပါတယ်ဒီမှာမီးသီးတဲ့ကလုံးပြန်လင်းသွားပြီဖြစ်ပါတယ်အဲ့တော့ဒီလိုအပြက်3လုံးထည့်ဟာတစ်လုံးပြန်ပြီးတော့ကောင်းသွားပြီဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးအထူးပဲကျေးဇူးတင်ပါတယ်